ဒီအလေကောင်းလေးတောင်းမယ်နော်ဒီဘက်ဘေးလေးတောင်းမယ်ပြီးရင်လမ်းမယ်နော် Julia bought a navy, I'll leave him back to the Muli Yamana. Arao, me with the Chani Taiba Kulumuni Nali Yawavi, Piwa in Shijamale, Alumuve, Tamana, Shijan, Alumuve, Alala Kename, Bin, Tiahao, Tilo Alane, Alane, Tilumena Sensai Maulime, Timale, Alane, Alane, Mena Sensai Maulime, Tatuya, Taleben Bat. ဒီဘက်ကိုလည်းဒီတောင်စုံးမှာဝမ်းစင်တွေချမ်းချမ်းပြီးတော့ဝမ်းစင်တွေတော့တရားချုံစာเนาะတရားချုံစာလေးကိုဒီလိုမျိုးလေးချမ်းချမ်းပြီးတော့ဒီတိုင်းသူတက်အမနေရာမှာတက်ပေးပါမယ် အကျန်းတစ်ကြောင်းချုပ်ပြီးကုသမအောင်ခင်မှာကျတို့ပုံမှန်လုပ်ရိုးလုပ်တဲ့အတိုင်းပဲ ကိုယ်စာရင်အောင်ခင်ပါလုံးလဲရှာရီတက်မယ်ခွင်းနေတက်မယ်နော်ညာမှာရှာဘဲမှာခွင်းနေတက်မယ်ပြီးရင်ဒီလက်ကိုဒီလိုပဲပြန်လှန်ထားမယ်နော်အလားအလာကြမယ်ပြန်လှန်ထားမယ်ပြီးရင်ဒါနဲ့ဒါနဲ့ကိုပြန်ထိုးမယ်နော်ဒီကနေပြီးတော့ဒီကိုတောက်လျှောက်ချုပ်မယ်ပြီးရင်အပေါ်ကနေနောက်တစ်ခုစာထပ်ပါမယ်နော်ဒီလိုမျိုးလေးခုလိုမျိုးလေး ဒီဟာဒီထိချုပ်ဘက်ကျန်တဲ့ပထန်းကိုလည်းခုတိုင်းပဲချုပ်ထားမယ်နော်ရှေ့ချမ်းဒီကုစားနှစ်ဖက်လုံးအုပ်ပြီးရင်မလန်နဲ့အောင်နော်နှာထားထားအောင်မယ်ပြီးရင်အောက်ကကပတ်ကိုအရင်တက်မယ်အောက်ကကပတ်တက်မယ်တက်မယ်ဆိုတော့ကပတ်ကဒီလေးလွှာညံထားရင်နော်နှစ်လွှာနှစ်လွှာစီ အဲ့ဒါကိုအလှအလှနှစ်လွှာစီပူပြီးတော့အောက်ဖျားကိုပိတ်မယ်ဒီကိုယ်ရံနဲ့တက်မဲ့ဘက်မဟုတ်ဘူးအောက်နားဘက်ကိုအရင်တစ်ချောင်းစီပိတ်ချနိုင်မယ်နော်နှစ်ခုစလုံးအောက်နားနှစ်ဘက်လုံးချုပ်ပြီးွားရင်လမ်းမယ်လမ်းပြီးတော့မီးဘူးတိုင်မယ်နော် မီးဘူးလည်းလမ်းမီးပြီးဆိုရင်ဒီကနေ့ထားနေကိုချုပ်စာဝန်းစီရန်တိုင်းဆက်ချလိုက်မယ်နော်ဟုတ်ပါတယ်ကျောင်းလည်းဒီတိုင်းပဲချုပ်ပြီးတော့နော်အောက်ကဘက်လည်းတက်ပြီးွားပြီဒါလည်းတက်ပြီးွားပြီဆိုရင်ရှာရည်လည်းတက်ပြီးွားပြီဆိုရင်ဒီကုတ်စာလေးကိုအုပ်လိုက်မယ်နော် ဒီပူရတဲ့ဟာလေးကိုဓာတ်သက်လိုက်နော်ဓာတ်သက်လိုက်ပြီးမီးဘူးတိုက်လိုက်အောင်နော်တိုက်ပြီးတော့မှတင်ပါတချောင်းချုပ်ပြီးရင်တချောင်းမီးဘူးတိုက်ဖို့မမေ့ပါနဲ့မဟုတ်ရင်ချုပ်ထားတာကြီးရလက်ရကြမ်းမှလာပဲဖြစ်ပါတယ်ပြီးရင်ဒီဟာလေးကိုလည်းဒီကနေစပြီးတော့ဒီစုံတဲ့အထိကိုချုပ်ချမယ်ဒီမှာကျွန်တော်ဝမ်းစင်တီမီတာပိုထားတယ်နော်အဲ့ဒါမှဒါလေးကဒီလိုလေးခောက်လို့ရမှာအဲ့တော့ဒါဒီနား
ဆုံးတဲ့တိချုပ်ပြီးသွားပြီဆိုရင်နောက်တစ်ပတ်ကိုလည်းဒီတိုင်းပဲချုပ်ပေးပါချုပ်ပြီးသားလေးကိုကကြီးထည့်ရမယ့်နေရာလေးထည့်မယ်ထည့်ပြီးသွားရင်မီးဥတိုက်ပြီးတော့လှန်ချလိုက်ပါမယ်
ဆိုရင်ရှေ့ကျန်းတစ်ချမ်းလုံးလှမ်ပြီးရောမြို့တိုက်ပြီးပါပြီဒီနားလေးကြရင်ဒီအောက်ဘက်ကိုလည်းဒီလိုမျိုးလေးတစ်ချမ်းစီနေအောင်လုပ်ပြီးရောလက်ချုံလေးလိုက်ပြီးနော်ဒီနားလေးကိုလက်ချုံလေးတစ်ချမ်းလေးလိုက်ပြီးဒီဘက်ဘေးလေးနဲ့စီနေအောင်လိုက်ပြီးပါအဲ့မှာဒါရအစာအောက်ကိုမထွက်တော့ဘူးနော်ဒါဒီလိုဒီလိုမျိုးပေါ့ဒီလိုမျိုးမထွက်အောင်တေးချာလေးလိုက်ပြီးပါနော်ပြီးရင်ပုံမှန်အတိ
So, you know, Raglan Cap, Angie, the Piwa Bobby.